မင်းကလေးကိုစကားပြောနိုင်တဲ့သူဖြစ်နေတေလူမျိုးပါဖြစ်နေတဲ့လူတယောက်နဲ့ပေးစားဖို့ရောင်းစားလိုက်တာပေါ့နော်သူ့ကိုလူတိုင်းကတောင်ပြောင်ဖို့ပဲစောင့်ကြည့်နေခဲ့ကြတာဒါပေမဲ့သူ့မှာငယ်ငယ်လေးကလေးကဆူတောင်းမှန်တဲ့အစွမ်းရှိတယ်ဆိုတာကိုတော့ဘယ်သူကမှမသိခဲ့ကြဘူးသူကစကားတခွန်းလေးနဲ့တစ်ပင်သေးတွေကိုပြန်ရှင်အောင်လုပ်နိုင်တယ်လို့တန်ရာရထားတဲ့သူတွေကိုလည်းပျောက်ကင်းအောင်လုပ်ပေးနိုင်ခဲ့တာလေသူတို့မင်္ဂလာဦးညမှာလည်းသူ့ရဲ့ဆူတောင်းကြောင့်ခင်ပွန်းဖြစ်သူကအန်လို့စရာကောင်းလောက်အောင်အသက်ပြန်ရှင်လာခဲ့ရတာပေါ့ဒါပေမဲ့ဒီအစွမ်းကကြီးမားတဲ့တန်ဖိုးတစ်ခုနဲ့လဲလှယ်ပြီးရလာတာဖြစ်ပြီးငယ်ငယ်လေးကလေးကသူ့ရဲ့စိတ်ခံစားမှုတွေကိုထုံထိုင်းသွားစေခဲ့တာပါပဲလူတွေကသူ့ကိုဘလို့ပဲဆက်ဆံသူကတော့အမြဲတမ်း ADA ဆက်နဲ့ဘာတော့ပြန်မှုမှမရှိခဲ့ဘူးအဲ့ဒီတော့လူတိုင်းကသူ့ကိုလူထူးဆန်းတယောက်လိုပဲမြင်ခဲ့ကြတာပေါ့သူ့မိသားစုကပါသူ့ကိုမုန်းတီးပြီးမကြာခဏရိုင်းနှက်ဆက်ခဲ့ကြတာဒီလိုအဖြစ်အပျက်တွေကြောင့်မင်းကလေးကလုံးဝစကားပြောရတော့တဲ့အထိကြောက်လန့်သွားခဲ့ရတာဒီမင်္ဂလာပွဲမတိုင်ခင်လေးမှာတော့သူ့အဖေကပွဲစားရဲ့လင်ညာစကားတွေကိုယုံပြီးသွားခဲ့တာယုံငွေ9သိန်းမင်္ဂလာကြေးရမယ်ဆိုပြီးသူ့သမီးကိုပေးစားဖို့သဘောတူလိုက်တာပေါ့သူတို့သားကလည်းချမ်းသာတဲ့မိသားစုရဲ့ဒေလူမျိုးပါဖျားနာနေတဲ့သားလေးဖြစ်နေတာချမ်းသာတဲ့မိသားစုကတော့ဒီမင်္ဂလာပွဲကကံကောင်းခြင်းတွေဆောင်ယူလာပြီးလူငယ်လေးရဲ့ယောဂကိုလည်းတက်တာစေလိမ့်မယ်လို့မျှော်လင့်ခဲ့ကြတာတခြားတာမှန်မိန်းကလေးတွေကတော့ငယ်ငယ်ရဲနဲ့မူဆိုးမဖြစ်မှာကိုကြောက်ပြီးဒီမင်္ဂလာပွဲကိုညှင်းဆန်ခဲ့ကြတာပေါ့ကောင်မလေးရဲ့အဖေကသူ့သမီးကစွန့်နေတယ်လို့ပြောလိုက်ပြီးဖျားနာနေတဲ့သူတို့သားကလက်ခံရင်ဘာမှကိစ္စမရှိဘူးလို့ပြောသေးတာသူကသူ့ကိုဒီလောက်နှစ်တွေကြာအောင်ကြွေးမွေးပြုစုလာခဲ့တာဖြစ်လို့အခုချိန်မှာတော့မိသားစုကိုပြန်ဆက်ရမယ့်အချိန်ရောက်နေပြီနဲ့လေကောင်မလေးကတကားနောက်ကနေစကားတွေအားလုံးကိုခိုးနှားထောင်မိပြီးလုံးဝကိုမျှော်လင့်ချက်မဲ့သွားခဲ့တာနှစ်ပေါင်းများစွာနှိပ်စက်ခံခဲ့ရတဲ့အတွက်သူမကဘာမှပြန်မတွန်းလှန်ရဲလောက်အောင်ကြောက်ရွံ့နေခဲ့တာ၃ရက်ကြာပြီးတဲ့နောက်မှာတော့ချမ်းသာတဲ့မိသားစုကသူတို့သမီးကိုလာခေါ်ကြတာပေါ့သူ့မိသားစုကတောင်အေးဆက်ဆက်ညွှန်ကြားချက်တွေပေးလိုက်သေးတာသူခင်ပွန်းနဲ့ရောက်ခမတွေကိုကောင်းကောင်းမွန်မွန်ပြုစုဆောင်ရှောက်ရမယ်တဲ့အိမ်ကိုဘယ်တော့မှပြန်မလာဖို့ကိုလည်းမှာလိုက်ကြတာသူ့အမအလက်တယောက်ပဲလူအုပ်ကြားထဲကနေတိုးဝေပြီးပူပူနွေးနွေးပေါင်မုံထုတ်တစ်ထုပ်ကိုပေးလိုက်တာမင်္ဂလာကားထဲမှာထိုင်ရင်ဒီတစ်ခုတည်းသောနှွေးထွေးမှုလေးကိုစုပ်ကင်ပြီးသူမရှိုက်ကြီးမြင်ငိုကြွေးနေခဲ့တာမင်္ဂလာပွဲကတော့အတော်လေးကိုကြီးကျယ်ခမ်းနားပြီးစီကားနေတာပဲသူတို့သားကတော့သူ့ရဲ့ပြင်းထန်တဲ့ဖျားနာမှုကြောင့်မင်္ဂလာပွဲကိုတက်ရောက်နိုင်ခဲ့ခြင်းမရှိဘူးသူ့ရဲ့အကိုကြီးကပဲသူ့လက်မှာမင်္ဂလာလက်စွပ်ကိုကိုယ်စားဝတ်ပေးခဲ့ရတာမင်္ဂလာပွဲပြီးတဲ့နောက်မှာတော့ကောင်မလေးကိုခန်းနာတဲ့ဇင်ခံပီလာကြီးတစ်ခုစီခေါ်သွားကြတာပေါ့သူတို့သမီးခန်းကတော့အေးဆက်ဆက်ဆေးဘက်ဆိုင်ရာပစ္စည်းကိရိယာတွေနဲ့ပြည်နေခဲ့တာကုတင်ပေါ်ကအမျိုးသားကဖြူဖြော့ပြီးအသက်ရှူတန်တွေလည်းတော်တော်လေးအားနေနေတာကိုတွေ့လိုက်ရတယ်သူ့အေနေကကောလာဟလတွေထွက်ထားတာထက်အများကြီးပိုဆိုးနေတာကိုကောင်မလေးကဒီလောင်အိမ်ထဲမှာတစ်သက်လုံးပိတ်မိနေတော့မယ်လို့ထင်နေခဲ့တာလူကြီးကသူ့ကိုဘန်ကတက်ကက်ပေးလိုက်တယ်ဒီလက်ထပ်ပွဲကသူ့ရွေးချယ်မှုလုံးဝမဟုတ်ခဲ့ကြောင်းရှင်းပြတယ်သူမကိုဆွဲချမလုပ်ချင်ဘူးတဲ့သူတို့နှစ်ယောက်တရားဝင်လက်ထပ်စာချုပ်မှတ်ပုံမတင်ရသေးဘူးတဲ့ဘီလာပြင်ဘက်မှာလည်းသူမအတွက်ကားသမားတစ်ယောက်စီစဉ်ပေးထားတယ်တဲ့ဒီပိုက်ဆံကိုယူပြီးဘယ်ချိန်မဆိုထွက်သွားလို့ရတယ်လို့ပြောလိုက်တယ်ပြောပြီးတာနဲ့သူကပြင်းပြင်းထန်ထန်ချောင်းတွေဆိုးပါတော့တယ်ကြောင်မလေးကလက်ဟန်ချေဟန်နဲ့သူ့ကိုနားခိုင်းလိုက်တယ်သူမကအိယာဘေးမှာတိတ်တိတ်ဆိတ်ဆိတ်နဲ့ရင်ကြေးထိုင်နေတယ်ဘိုက်စာလုံးလို့ဘိုင်းနာနေပေမဲ့သူ့ဘာသာသူဘာမှကောက်စားဖို့မဝင်ရဲခဲ့ဘူးညနေပိုင်းရောက်တော့လူကြီးကနိုးလာခဲ့တယ်သူမထွက်မသွားသေးတာကိုမြင်လိုက်ရတော့သူအံ့အားသင့်သွားတယ်သူမဘိုက်စာနေပေမဲ့စားဖို့တောင်ကြောက်နေတာကိုသူသတိထားမိလိုက်တယ်သူမကရိုးရိုးလေးရှက်တက်ပြီးကြောက်တက်လုံးလို့ထွက်မပြေးခဲ့တာပါလားဆိုတာသူနားလေသွားခဲ့တယ်လူမကြီးကခက်ခက်ခဲခဲအားယူပြီးအိယာပေါ်ကနေထလိုက်တယ်သူမကိုကိတ်မုံတစ်ချက်ယူလာပြီးပေးလိုက်တယ်အဲ့ဒါကကြောင်မလေးတစ်သက်မှာစားဘူးသမျှထဲကအကောင်းဆုံးအစားအစာပဲဖြစ်နေခဲ့တယ်ပြီးတော့မှလူကြီးကသူမကိုညင်ညင်သာသာလေးပြောလိုက်တယ်သူမနေချင်နေဆိုရင်နေလို့ရတယ်လို့ပြောလိုက်တယ်သူအသက်ရှင်သေး၍သူမကိုကာကွယ်ပေးမယ်တဲ့သူတည်သွားရင်တောင်သူမရဲ့အနာဂတ်ကိုပြည့်ပြည့်စုံစုံစီစဉ်ပေးခဲ့မယ်လို့ပြောတယ်ကြောင်မလေးကသူ့စကားတွေကိုကြားပြီးတော့ရင်ထဲထိလိုက်လဲစွာခံစားသွားရတယ်သူ့ကိုအသက်ရှည်စေခြင်းနဲ့လို့တိုးတိုးလေးကပ်ပြောလိုက်တယ်လူကြီးကသူမရဲ့အတန်ကိုကြားလိုက်ရတော့လုံးဝကိုအံ့အားသင့်သွားတာပေါ့လူတိုင်းကသူမကိုစကားပြောတတ်ဘူးလို့ပြောနေကြတာဘာလို့လဲလို့မေးလိုက်တယ်ကြောင်မလေးကတော့သူ့ကိုညင်ညင်သာသာလေးပြုံးပြလိုက်တာပဲသူ့အထင်အတန်ကစိတ်အာယုံရောင်ဖြစ်သွားတာပဲလို့သူထင်လိုက်တယ်နောက်နေ့မနေ့စောစောမှာတော့အစီခံတွေကသူမကိုမနှက်စာစားဖို့လာခေါ်ကြတယ်သူမကိုအနိုင်ကျင့်ကြမှာဆိုလို့လူကြီးကသူမနဲ့အတူမနှက်စာသွားစားဖို့ဆုံးဖြတ်လိုက်တယ်အဝိစားလဲနေတော့မှာပဲသူခန္ဓာကိုယ်ထဲမှာရုတ်တရက်အားအင်တွေပြေးဝလာတယ်လို့ခံစားလိုက်ရတယ်သူကဘာထောက်ပံ့မှမပါပဲအခန်းထဲကနေလမ်းလျှောက်ထွက်သွားနိုင်ခဲ့တယ်ဒီမြင်ကွင်းကိုမြင်လိုက်ရတော့အစီခံတွေအားလုံးလုံးဝကိုအံ့ကြကုန်ကြတာပေါ့